2019 ဒီနေ့တနူးသားလုံးရဲ့နှစ်တိကူပွဲတော်ဟာနှစ်ဆဝိုင်းဇန်နဝါရီ 9 ရက်နေ့ မတော်စီကံဥဆောင်ကျင်းပတဲ့ဒီခန္ဓာမှာကေနူသားစီယောဂခရာဘုဇုတ်ကြီးတမလာဘောကကေနူသားလုံးတို့ပေပုဂ္ဂိုလ်တဲ့တမလာကိုစီတီစီကျောင်းကော်မတီဝင်တို့ဖြစ်တဲ့ဥပမောင်ကြီးကဖတ်ကြားတော်ခဲ့ပါတယ် ဒီပွဲကျင်းပပြုလုပ်ရတဲ့ရည်ရွယ်ချက်နဲ့ပတ်သက်လို့လည်းကိုနေဦးကအခုလိုရှင်းပြပြောဆိုသွားခဲ့ပါတယ်။ ဒီပွဲမှာကေဒုံကနဲ့ဝင်ရောက်ဖျော်ဖြေခဲ့တဲ့ CDC ကင်းနှစ်သက်ကူပွဲတော်ကိုနှစ်စဉ်တလီပြဆိုလာတဲ့တရက်နေ့အဖြစ်သတ်မှတ်ဖို့ကင်းမျိုးသားကောင်းဆောင်ကြီးမမခိုင်ပါဝင်ကင်းမတ်တွေကြိုးစားခဲ့ရက1938ခုနှစ်မှာနေလူနေမြအဖြစ်သတ်မှတ်နိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာ